ဟယ်လိုမင်္ဂလာပါခင်ဗျာဟုတ်ကဲ့ကျွန်တော်ဒီနေ့ပြောပြမယ်ဒီ page အကြောင်းဖြစ်ပါတယ်ဒီ page ကတော့ m publish ဖြစ်နေပါတယ် m publish ကလည်းပြန်မ publish ဖြစ်အောင်ဘယ်လိုမျိုးလုပ်သုံးလဲဆိုတော့အစား step by step ကျွန်တော်ပြပြမယ်ပြီးလို့ရှိရင်ဒီ page မှာပြင်ဆင်နိုင်ပါရှိတယ်ဆိုတော့အစားလည်းကျွန်တော်တို့ရှာပါရအောင်ပြီးလို့ရှိရင် publish ဖြစ်အောင်ဘယ်လိုမျိုးလုပ်သုံးလဲဆိုတော့အစားဒီ video မှာကျွန်တော် step by step ကျွန်တော်ပြပြမယ်ဟုတ်ကဲ့ကျွန်တော်ပြောလိုက်အောင်ကျွန်တော်ဒီ page မှာကျွန်တော်အရင်ဆုံး check လုပ်သွားမှာကျွန်တော်ဒီ page ရဲ့ follower blog ရှိလဲပေါ့နော်ဒီ page ရဲ့ follower ကြီးမှဆိုတော့1000အထက်ကိုရှိတဲ့အတွက်ကျွန်တော် student editors ကနေ monetization ဖြစ်ပြီးတဲ့ page တစ်ခုလို့ကျွန်တော်ပြောရင်ရတာပေါ့နော်ဟုတ်ကဲ့အဲ့ဒီတော့ page owner တွေလည်းကျွန်တော် page quality ကျွန်တော်တစ်ချက်တော့ check လုပ်ကျွန်တော် page quality အနေရဖြစ်နေပါတယ်တဲ့ဟုတ်ကဲ့ဒီမှာကြည့်မယ်ဆိုရင် page ရတော့ဒီမှာကြည့်မယ်ဆိုရင် app publish ဖြစ်နေပါတော့နော်ဒီ app publish publish ဖြစ်အောင်ဘယ်လိုလုပ်မလဲပြီးရင်ဒီ app publish ဘာကြောင့်လာလဲဆိုတော့အစားကျွန်တော် video တိုင်းလို့လို့ကျွန်တော်ပြောထားပါတယ်ဒါပေမဲ့ဒီနေ့ဒီ video နည်းနည်းထူးထူးချင်းချင်းကျွန်တော်ပြောပြတော့မယ်အဲ့ဒီအကြောင်းရင်းကဒီ Zion page တွေသူတို့ page တွေ provide လုပ်တော့တယ်နော်သူတို့ page ကိုမြင်မြင်ဆက်ဆက်အောင်မြင်အောင် monetization မြင်မြင်ဆက်ဆက်အောင်မြင်အောင်ဆိုပြီးသူတို့တွေသူတို့ page ရှိတဲ့ content တွေကိုသူတို့တွေ sharing လုပ်တယ်နော်သူတို့ရဲ့ဒီ Facebook page ရဲ့ knowledge နဲ့တဲ့အတွက်ကြောင့်သူတို့တွေကဒီ Facebook page ရဲ့ content တွေ sharing လုပ်တယ်အခြားလူ group တွေမှာ sharing လုပ်တယ်လူတီများအောင်ဆိုမှသူတို့ content တွေမြင်မြင်ရောင်းထွက်အောင်ဆိုမှသူတို့ sharing လုပ်တယ်အဲ့ဒီ sharing လုပ်တဲ့အတွက်ကြောင့် app publish ဖြစ်တယ်နော်တကယ်တော့ကျွန်တော်တို့အဲ့ဒီ sharing လုပ်ကြပြောကျွန်တော်တို့ content တွေကိုလူအများကြီးရောက်အောင်ဆိုရင်ရောက်အောင်ဆိုလို့ရှိရင်တော့ကျွန်တော်တို့ content ကို boost လုပ်ရပါတယ်ဒီဒေါ်လာအငငယ်ပေးပြီး boost လုပ်လို့ရှိရင်လည်းကျွန်တော်ရောက်ပါတယ်ဒါပေမဲ့ design ထားလို့ရှိရင်လည်းရောက်ပါတယ်ဟုတ်ကဲ့နံပါတ်1အနေနဲ့ကျွန်တော်ဒီတက်ပွန်နေတင်တဲ့ခါသမားဥစ္စာတွေတက်ပွန်ယူပြီးတင်ပြီးလည်းအဲ့ဒီမျိုးတင်ပြီးရများလို့ရှိရင်လည်း empire page ဖြစ်တော့ဒီ empire page ဖြစ်တာက but ဒီ empire page ဖြစ်တာအဓိကက Facebook page နဲ့ blog လုပ်ထားတဲ့ page ပေါ့နော် Facebook team နဲ့ blog လုပ်ထားပါဒါပေမဲ့ပြန်ပြင်လို့ရပါတယ်ဒါပေမဲ့ဘယ်လို recover လုပ်တော့မယ်ဘယ်လို publish ပြန်လုပ်တော့မယ်ဆိုတော့ကျွန်တော်တစ်ချက်တော့လဲအောင်ဟုတ်ကဲ့ကျွန်တော်အရင်ဆုံး Cadence Studio ကိုကျွန်တော်တစ်ချက်တော့ check လုပ်ကြည့်အောင်ပြကျွန်တော်ဒီမှာဖိနပ်လို့ရှိရယ်ဟုတ်ကဲ့ဒီလိုလာပြီဆိုကျွန်တော်ဒီနည်းနည်း option လာ option monetization tool ဆိုရှိတာလေးကျွန်တော်တစ်ချက်နေမယ်ဒါလေးကျွန်တော်တစ်ချက်နေပြီဆိုသူရဲ့ page ကပြည်ရှင်မှာလို့သူရဲ့ page မှာပြဿနာနောက်ထပ်ရှိသေးလဲဆိုတော့ကျွန်တော်တော့ check လုပ်မယ်ဒီမှာ policy issue ဆိုရှိရယ်ဒါလေးကျွန်တော်တစ်ချက်နေပါမယ်ဟုတ်ကဲ့ဒီ page ဒီမှာလာကြည့်မယ် Kdash Studio ထဲမှာဒီမှာ policy issue မှာလာပြီးကြည့်မယ်ဆိုရင်ဒီ page အငန်းကိုတန့်ရှင်းပါလေဘာလို့လဲဆိုဒီမှာဘာပြဿနာတစ်ခုမှမပြထားဘူးတကယ်ဒီမှာဆိုရင်အဲ monetization register ပြရတယ်ဒါမှမဟုတ် limited version of content မှာနေတာမှဒါပေမဲ့ဒီ page ဘာမှမပြထားဘူးအငန်းကိုတန့်ရှင်းပါလေပြီးလို့ရှိရင်ခုနကျွန်တော်ပြောရဆောင်နော်ဒီ and publish your brand ကျွန်တော် affiliate လုပ်မလဲဒီမှာဆိုရင် affiliate လုပ်မယ် button မှာဆိုဒီမှာဘာပြဿနာမှမရှိတော့ affiliate လုပ်လို့မရဘူးဒါတော့ကျွန်တော်ဘယ်လို affiliate လုပ်သမ်းလဲပေါ့နော်ဟုတ်ကဲ့ကျွန်တော်အရင်ဆုံးဒီလိုလာမယ်ဒီလိုလာပြီးဒီ page မှာပြဿနာပါရရှိတယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်ဒီအောက်ကိုသွားမယ် setting ကိုတစ်ချက်နေပါဗျာဟုတ်ကဲ့ element empire ဖြစ်လို့ရှိရင်ကျွန်တော်ဒီမှာ page visibility မှာဒီမှာ array လာလေတဲ့နေရာမှာကျွန်တော်ဒီမှာ select နေမနေပြီးတကယ်လို့ဒီမှာဆိုရင် empire ဖြစ်လို့ရှိရင်ကျွန်တော်ဒီမှာ publish ရွေးမ save လုပ်မှာပေါ့နော်ဒါကြောင့်ကျွန်တော်အခုဒီမှာ page ကို publish လုပ်မှာ save လုပ်ထားပေးပါတကယ် empire ဖြစ်ရင် publish ဖြစ်အောင်လုပ်မှာ save လုပ်ပါပြလို့ရှိရင်တော့တကယ်ကျွန်တော်တော့လည်းအောက်ဆုံးစဉ်းစားမှာကအောက်ဆုံး this အောက်ဆုံးစဉ်းစားမှာဒီအားလေးကျွန်တော်တစ်ချက်နေမယ်ဒါလေးကျတော့ကျွန်တော်ဘယ်နေရာရောက်လာလဲဆိုတာကျွန်တော် page ရဲ့ကျွန်တော် history ပေါ့နော်ကျွန်တော်တို့ page ရဲ့ history တခုလို့ကျွန်တော်ပြောရင်ရပါတယ်ဒါကြောင့်ကျွန်တော်အမားဒီဘယ်နေရာမှာလုတ်ခဲ့လဲဘာတွေလုတ်ခဲ့လဲဆိုတော့ဆိုတာကျွန်တော်ဒီမှာတော့လေးရတယ်ဒီမှာနင်းနဲ့ခုနှစ်လက်အကုန်ပြပေးထားပါတော့ကျွန်တော်ဘယ်နေရာအမားရရှိအောင်ကျွန်တော်ဘယ်ဒီမှာဘယ်နေရာမှာ sharing လုတ်ထားလဲဘာတွေလုတ်ထားလဲဆိုတော့ဒီမှာတော့မကြည့်မှဖြတ်လိုက်ရမှာပဲဒီမှာဖြတ်ပြီးပြလို့ရှိရင် like လုပ်ထားရှင် online လုပ်ပြီးဒီကနေ့တော့ဖြတ်လဲရပါတယ်။ဟုတ်ကဲ့ဒါလေးအားလုံးကြည့်ပြီးတော့ပြီဆိုရင် page affiliate လို့လုပ်မလို့ဘူး။အဲ့ဒီ affiliate ဘုံလုံးကြီးကိုလည်းကျွန်တော်တခါရေးပြပြတော့မယ်။ဟုတ်ကဲ့ကျွန်တော်ဒီနေရာရောက်ပြီဆိုရင်ကျွန်တော် affiliate address ဆိုကျွန်တော်ဒီမှာ link တစ်ခုရှိပါတယ်။အဲ့ဒီ link ကကျွန်တော်တွားရပါမယ်။အဲ့ဒီ link ကိုတကယ်လို့ချင်တဲ့ဆိုရင်ကျွန်တော်ကို message box နဲ့ဆက်သွယ်လာပါကျွန်တော်ပေးပါမယ်နော်။ဟုတ်ကဲ့ကျွန်တော်ဒီမှာရှိပါတယ်။ဒီမှာဒီ link မှာနော်ဒီ link ကိုကျွန်တော် copy ဆွဲလိုက်မယ်။ကော်ပြီးဆွဲပြီးကျွန်တော်ဒီမှာကနော် affiliate လုပ်မယ်နော်ဒီ publish ဖြစ်အောင်ကျွန်တော်ဒါ affiliate လုပ်တာပါဟုတ်ကဲ့ကျွန်တော်ဒီမှာလာ health center မှာနော် health center လာမယ် health center လာပြီးမှကျွန်တော် page and publish ဖြစ်တဲ့အတွက်ကျွန်တော် publish ဖြစ်အောင်ကျွန်တော်တစ်ချက်ရေးတော့ရပါမယ်ကျွန်တော်ဒီမှာကနော် I want to report an issue with page ပေါ့နော်ကျွန်တော် page အတွက်တော့မှကျွန်တော်ဒီမှာနေမယ်ပထမကျွန်တော်ဒီမှာ suggest နေရာမှာကျွန်တော်ရဲ့ page and publish ဖြစ်တော့ရွေးမှာဆိုတော့ကျွန်တော်ဒီနေရာပြန်မကျွန်တော်ရဲ့ channel လာမယ်။အော်ကျွန်တော်ရဲ့ page လာလာပြီးကျွန်တော်ဒါလေးပေါ့နော်။ဒါလေးကိုတစ်ချက်ရွေးလိုက်မယ်။ဒါလေးကိုကျွန်တော် copy ကူးမယ်။copy ကူးပြီးဒီနေရာပြန်တော့မယ်ဗျာ။ဒီနေရာပြန်တော့ပြီးကျွန်တော်ဒီမှာရေးမယ်။
My pitch has been and published mana chuno dali man my pitch has been and published my pitch chuno ma issue bara chuno ye pitch ma chine issue chuno di mana che yui me ta zo chuno di la ma ya em ma chuno chuno di ma ye tha bi da shi da twa chamu chuno di ma ma chuno dali ya hello tra ba no chuno di yana sa ma ye ba me we are sa bi chuno swa ma da ba chuno ro copy le me ta ke di us a lu chine so le chuno la bi pro ba chuno pi ba me dalo bi chuno dinam success dinam issue ni ma chuno dalo bi chuno se yi me time me di the ka yi to ja ba da me chuno a ni ne de law ba yi wo de de atwet chamo de law ba chuno to alo gu phit de chamo dalo chuno yi bi the ba time me di the ka yi bi to lo shi ne pu ma ka na ba na pi lo shi chuno di publish phit de usa ba na chuno dalo chuno second shot che swa ma ya chuno second shot swa lo shi ni di link attend swa ba me होगे चनो डाले चनो सके जो स्वेपी सो चनो चनो डिमा सके जो स्वेप जो उसा चनो डिमा लाठे में होना डाले चनो टचने में होगे वह चनो डिमा अपना सके जो स्वेप हाउस अपना डी उसा हो बाय चनो डाले चनो टचने बीमा चनो डिमा ओपन हो लेवा में ओपन हो चनो डिमा ठेला में ना पोस्टिंग फी ने बारे होगे तो एम के वह चनो एम के से सिप लो डाले एम के से सिप चनो ना भी दिन या ना भी चनो ने ने ऑसिम ऑसिम चनो डिमा होना sensor osa chuno re apply lo lai ba me chuno di ma sensor osa ni la ba me sen osa ne ne bi dan dipo sa la me dipo sa la chuno di ma okay so me ni lai ma pe ke di ni di bi di la ba pe chuno a lo mo chuno jesus team ma le chuno video channel the solution no chuno video le ro a mya the si ya a mya wi bi pa le chuno taw su chin ma le a lo mo chuno jesus team ma le